ဂတ်လ10ရက်နေ့ဟာမြန်မာနိုင်ငံမှာနှစ်ပေါင်း26နှစ်ကြာတပ်ပါတီအာဏာရှင်စနစ်နဲ့အုပ်ချုပ်မှုကိုဖျောက်ချနိုင်ခဲ့တဲ့ရှစ်လီလုံးလူလူလူရှာမှုကြီး33နှစ်မြောက်နေ့ဖြစ်ပါတယ်စစ်တပ်ရဲ့အကြမ်းဖက်ဖြိုခွဲမှုနဲ့အာဏာသိမ်းမှုကိုရင်ဆိုင်ခဲ့ရတဲ့ရှစ်လီလုံးလူမှုလှုပ်ရှားမှုကြီးကနေဘယ်လိုသင်ခန်းစာတွေယူနိုင်ပါလဲနှစ်ပေါင်း33နှစ်ကြာမြန်မာဒီမိုကရေစီလှုပ်ရှားမှုမှာဒစိုက်မမတ်ဦးဆောင်ပါဝင်ခဲ့သူတွေဖြစ် 88 လှုပ်ရှားမှုမှာဦးဆောင်ပါဝင်ခဲ့သူတွေဖြစ်တဲ့မက်ခင်အုံမာကိုမိန့်ချင်တိုင်းကဆက်သွယ်မေးမြန်းထားပါတယ်ရှင်မင်္ဂလာပါမက်ခင်အုံမာမင်္ဂလာပါရှင်မိန့်ချင်ဟုတ်ကဲ့အခုကျမတို့ဟိုမက်ကေအိုမာကိုအဓိကဆက်သွယ်မေးမြန်းရတဲ့အကြောင်းရင်းကတော့ဒီဩဂုတ်လ10ရက်နေ့မှာကြာရောက်မဲ့ရှီလေးလုံးလူထုလှုပ်ရှားမှုကြီး33နှစ်မြောက်ပေါ့နော်အဲ့ဒီမှာမက်ကေအိုမာကိုယ်တိုင်ကလည်းဒီရှီလေးလုံးလူထုလှုပ်ရှားမှုတုန်းကတက္ကသိုလ်ကျောင်းသူတက်ဦးအနေနဲ့ဦးဆောင်ပါဝင်ခဲ့တယ်တခါဒီနှစ်ကတိုက်ဆိုင်ဆိုင်ဟိုစစ်အာဏာပြန်ပြီးတော့သိမ်းတဲ့အချိန်နဲ့ပေါ့နော်မြန်မာနိုင်ငံမှာတိုက်ဆိုင်နေတဲ့ခါကျတော့အခုလို့ဒီရှီလေးလုံးလူထုလှုပ်ရှားမှုကြီးကာလမှာမက်ကေအိုမာအနေနဲ့ကိုယ်တိုင်ပေါ့နော်ဒီစစ်အာဏာရှင်စနစ်ဆန့်ကျင်ရေးတပါတီအာဏာရှင်စနစ်ဆန့်ကျင်ဟိုပါဝင်ခဲ့တဲ့အတွေ့အကြုံပေါ့လေဒါဟိုကျွန်တော်တို့ကိုပြန်ပြီးတော့ပြောပြလို့ရမလားရှင်ဟုတ်ကဲ့ပါမန်ရှင်ဒီနေ့ကျွန်မအတွေ့အကြုံပြန်ပြီးတော့မှဖလှယ်ပြောပြရတဲ့ဥစ္စာကိုဒီ1988ကာလရှစ်လေးလုံးရေးတော်ပုံအပါအဝင်ပေါ့နော်ကျွန်တော်တို့မတ်လအနေစပြီးတော့မှ88ဒီမိုကရေစီလှုပ်ရှားမှုကနေပြီးတော့မှ2000ရွှေဝါရောင်ဒေါ်လာရေးအခုຫນွေဥဒေါ်လာရေးမှာရှေ့တန်းကနေပြီးတော့မှဆွမ်းဆွမ်းတမန်ဒီမိုကရေစီရေးအတွက်အသက်ပေးပြီးတော့မှစ조사ပြီးတော့မှတိုက်ပွဲဝင်ခဲ့ကြတဲ့တိုက်ပွဲဝင်နေကြတဲ့သူရဲကောင်းတွေအားလုံးအမျိုးသားအမျိုးသမီးအားလုံးကိုဒီနေရာနေပြီးတော့မှကျွန်မအနေနဲ့ဥညွတ်အလေးပြုတာကိုအရင်ပြောချင်ပါတယ်လို့ကျွန်တော်တို့ဒီ88ကာလမှာဆိုရင်တော့ကျွန်မကအဲ့တုန်းကတော့ဒီရန်ကုန်တက္ကသိုလ်ဓာတုဗေဒနောက်ဆုံးနှစ်ကျောင်းသူတယောက်ပါဆိုတော့ကျွန်မစပြီးတော့ပါဝင်လာတာကတော့မတ်လမှာဖြစ်ပါတယ်ဒီကိုဖုံးမော်ကိုဆိုးနိုင်စပြီးတော့မှဒီ RID ဆက်မှုတက္ကသိုလ်မှာစပြီးတော့မှဒီဟိုပြစ်ခံရတာမတ်လ73ရက်ဖြစ်သွားပြီးရဲ့အချိန်မှာကျွန်တော်တို့ဒီရန်ကုန်တက္ကသိုလ်နောက်လှိုင်းတက္ကသိုလ်စသဖြင့်ကျွန်တော်တို့ဒီကျောင်းသားတွေစပြီးစုစည်းကြတဲ့အချိန်ပေါ့နော်စပြီးတော့မှအဲ့ဒီအချိန်မှာကျွန်မကစပြီးတော့မှပါဝင်ခဲ့တာဖြစ်ပါတယ်ပထမဆုံးလမ်းပေါ်ထွက်ပြီးဆန္ဒပြတဲ့ကိစ္စကိုစလုပ်ခဲ့တာကတော့မတ်လ16ရက်နေ့ကျွန်တော်တို့တရားနီနေလို့အများသိကြတယ်မတ်လ16ရက်နေ့ဖြစ်ပါတယ်ဆိုတော့အဲ့ဒီမတ်လ16ရက်နောက်ပိုင်းမှာတော့ကျွန်တော်တို့ပြောမယ်ဆိုရင်တော့အဲ့ဒီကာလမှာတော့ဒီစေအစိုးရနေပြီးတော့မှကျွန်တော်တို့အဲ့တော့တပါတီအာဏာရှင်ဗိုလ်ချုပ်နေဝင်အစိုးရပေါ့နော်မဆလာအစိုးရလို့ကျွန်တော်တို့ခေါ်တော့အဲ့ဒီမဆလာအစိုးရနေပြီးတော့မှကျွန်တော်တို့တရေအမောင်ချတာတွေလောက်တာတွေနောက်ပြီးတော့မှဆန္ဒပြတဲ့ចောင်းသားတွေကိုဖမ်းတာတွေဖမ်းဆီးထိန်းသိမ်းတာတွေဖြစ်တော့အဲ့ဒီမတ်လနောက်ပိုင်းကာလမှာတော့ဆက်စပ်ချင်းကတော့ကျွန်မရဲ့လှုပ်ရှားမှုကခုနကဟိုကိုဖုံးမော်ပြစ်ဒဏ်ခံလိုက်ရတာအပါအဝင်သူတို့ဘယ်လိုမျိုးရက်ဆက်ခဲ့တယ်ဆိုတော့အဖြစ်မှန်ပေါ့နော်အဲ့ဒီအဖြစ်မှန်တရင်မှန်ဖြစ်ရမှန်ကိုပြည်သူလူထုကိုထုတ်ဖော်ပြောကြဖို့ ਨੇ ပြီးတော့ဒီចောင်းသားတွေဖမ်းဆီးခံចောင်းသားတွေလွတ်မြောက်ရေးចောင်းသားတမကဆိုတော့ဒီကိစ္စပိုင်းကိုပဲပို့ပြီးတော့မှဒီလိုမျိုးတောင်းဆိုမှုပိုင်းကိုပဲကျွန်တော်တို့စခဲ့ကြတာပေါ့နော်88ဒီရှစ်လေးလုံးဆိုတာတကယ်တမ်းဟိုပြောမယ်ဆိုရင်ကျွန်တော်တို့ကစီယုံလို့ဆုံမှုတွေလုပ်နေရတယ်ဒါပေမဲ့လို့ဟိုပြည်သူလူထုကဘယ်လောက်အထိပါဝင်လာမလဲဆိုတဲ့ဥစ္စာကိုအရန်လဲမမှန်းရဲဘူးပေါ့နော်အဲ့လိုလည်းဖြစ်ပါတယ်ဆိုတော့ကျွန်မရဲ့ဟိုကျွန်မရဲ့ memory မှာဆိုလို့ရှိရင်တော့ရှစ်လေးလုံးမနဲ့မှာဒီစပြီးတော့မှဟိုရန်ကုန်မြို့လေပေါ့နော်ဒီစုလီဖျားနဲ့ဒီမြို့တော်ခမဘက်ကိုခြေတက်လာတဲ့ပြည်သူတွေရဲ့စပြီးတော့မှနော်ခြေတက်လာပြီးတော့မှလာပြီးတော့မှစုရက်လာစုကြတဲ့ဥစ္စာကအခုချိန်ထိလဲမျက်စိမျက်ဝါးမျက်စိထဲမှာဟိုထင်းထင်းရှားရှားအခုချိန်ထိလဲပြောင်းမြင်နေပါတယ်ဟိုပြောမယ်ဆိုရင်ရင်တမမပေါ့နော်ကျမတို့ဆိုလို့ရှိရင်ဟိုဩဂတ်လ9ရက်နေ့မှာညနေပိုင်းအထိကျမတို့ကအစည်းအဝေးထိုင်ကြတယ်မနေ့ပြန်ကြလို့ရှိရင်ဘယ်လိုတွေလောက်ကြမယ်ပေါ့ဘယ်လိုတွေပေါ့ဒါတွေတစ်ချိန်တည်းမှာပဲဟိုဘယ်လောက်အထိတကယ်ပဲ general strike ဆိုတဲ့အဆင့်ကိုတကယ်ရောရောက်ပါမလားဆိုတာမျိုးတော့ယင်တမမှဒါဖြစ်တယ်ဒါပေမဲ့တကယ်တမ်းရှစ်လေးလုံးနေ့မှာရောက်လာတဲ့အခါကျတော့မနေ့ပိုင်းမှာလည်းအားလုံးကတိတ်ဆိတ်နေတယ်ပေါ့နော်မျိုးလည်းကောင်းပါဆိုလို့ရှိရင်တိတ်ဆိတ်ပြီးတော့မှတဖြည်းဖြည်းနဲ့ဒီခြိတက်လာတဲ့အတန်ကျွေးကျော်လာတဲ့အတန်နေနဲ့ဒီလူတွေရဲ့စုစည်းမှုတွေရလာတဲ့အခါမှာတော့ဟိုကြက်သိန်းတစ်ဖြန်းဖြန်းထလောက်အောင်ကိုပဲထရတဲ့အနေအထားမျိုးကိုပဲကျမတို့ဟိုဘယ်လိုခေါ်မလဲဟိုအံ့ဩမှုတွေရောဟိုဘယ်လိုခေါ်မလဲဝမ်းမြောက်မှုတွေရော
မျောလင့်ချက်တွေရောပေါ့နော်မျောလင့်ချက်တွေရောကျမတို့ရဲ့ဒီလှုပ်ရှားမှုကြီးကတနိုင်ငံလုံးအဆင့်နဲ့တော့ဒီတပါတီဆက်အနာရှင်ကိုတိုက်ထုတ်နိုင်တော့မယ်ဆိုတော့မျောလင့်ချက်ကတော့အဲ့ဒီနေ့မှာအာပို့ပြီးတော့မှဟိုဘယ်လိုခေါ်မလဲအားတက်စရာခိုင်မာစရာခိုင်မာမှုတွေပို့ဖြစ်တာပေါ့နော်အဲ့လိုမျိုးဖြစ်ပါတယ်အာဒါကတော့ဒီရှစ်လေးလုံးကာလပေါ့သို့တော့အားလုံးသိကြတဲ့အတိုင်းပဲအာဒီပို့ချုပ်နေဝင်အာနာရှင်အနေနဲ့ကတော့အာဟိုအကျန်းဖက်ပြီးတက်ဖြတ်ဖို့ကဝင်မလေးတဲ့ခါကြတော့ဟိုကျမတို့ရဲ့လှုပ်ရှားမှုတွေကချက်ချင်းအကျန်းဖက်မှုတွေကြုံရတယ်အကျန်းဖက်မှုတွေကြုံဝင်မဲ့လေခုနကဆန္ဒပြကြတဲ့သူတွေဘက်ကနေပြီးတော့မှကျမတို့အထူးသဖြင့်ကတော့ဒီရှစ်လေးလုံးလှုပ်ရှားမှုကចောင်းသားတွေကမတ်လာနေပြီးတော့မှကိုဖုံးပေါ်အရေးခင်းနဲ့စတယ်လို့ပြောလို့ရတာပေါ့နော်ဒါပေမဲ့နောက်ပိုင်းမှာတော့ဒီဝန်တန်းတွေပါတွေအပါအဝင်ပေါ့နော်ကျမတို့လူရုလူရန်စာပေါင်းစုံဒီရှစ်လေးလုံးနေ့ဟာလူလူလူရဲစာပေါင်းစုံပါဝင်တဲ့လှုပ်ရှားမှုဒီမိုကရေစီလှုပ်ရှားမှုကိုစပြီးတော့မှဖွင့်လိုက်နိုင်တဲ့နေ့လို့ပြောလို့ရတာပေါ့ဆိုတော့အဲဒီနောက်ပိုင်းမှာလည်းတောက်လျှောက်တွေဟိုအများကြီးဆန္ဒပြပွဲတွေကနိုင်ငံအနှံ့မှာဟလာတည်ချကျွန်တော်တို့အများကြီးတွေဖြစ်ကုန်တယ်ကျောင်းသားတွေရဲ့ဥဆောင်မှုတွေရောနောက်ပြည်သူတွေရဲ့ဝန်ရံမှုတွေပါဝင်မှုတွေရောအများကြီးဖြစ်တယ်ဒါပေမဲ့ခုနကတုံ့ပြန်မှုကအရန်ဟိုကျန်းတယ်ပေါ့နော်ကျန်းတယ်ဆိုတော့ဘယ်လိုကျန်းတာလဲဆိုတော့ဟိုကျမတို့ဒီမှာຫນွေဥတော်လိုင်းရင်းနဲ့ရှင်ပြောမယ်ဆိုရင်ຫນွေဥတော်လိုင်းရင်းမှာမတ်လ28ရက်နေ့မှာတနေ့တည်းနဲ့တက်ဖြတ်မှုဆိုရင်169ရောက်ရှိတယ်ပေါ့နော်အဲ့ဒီရှစ်လေးလုံးကာလမှာကြတော့သူ့ရဲ့တက်ဖြတ်မှုကဟိုနေရာတိုင်းမှာဟိုသူကဒီဟိုကြမ်းကြမ်းတန်းတန်းကိုသူကဟိုကျမတို့ခေါ်တာတော့ဟိုမတ်ဆက်ခဲရပေါ့နော်မတ်အစူလိုက်အပြုံလိုက်ကိုသူကပြက်တတ်တဲ့ဟာမျိုးလောက်တာဖြစ်တာ哦ဆိုတော့အဲ့ဒီမှာခုနကဟိုသူ့ရဲ့ရုပ်ရက်ဆက်ရုပ်မှာမဟုတ်ပါလေအဲ့ဒီကာလအရန်ကြမ်းတဲ့အချိန်ဖြစ်တယ်ဖြစ်တဲ့အချိန်ဖြစ်တဲ့ပုံမှာကျမတို့ကခုနကတော့ငါဟိုနောက်ပြန်ပြီးတော့မှခါခဏပြန်ပြီးတော့မှနားရတဲ့အချိန်တွေရှိတယ်ပြန်ပြီးတော့မှပြင်ဆင်ရတဲ့ဟာတွေပြန် organize လုပ်ရတာတွေလည်းရှိတယ်အဲ့ဒီမှာစစ်တပ်ကရှစ်လေးလုံးလူမှုလှုပ်ရှားမှုကိုဟိုပြက်သက်ဟိုပြိုပြက်ခတ်ဖြိုခွဲတဲ့အချိန်ကဆော့ဆော့ပြောသွားတယ်လို့ဒီအခုဒီတစ်ခေါက်ဒီຫນွေဦးတော်လှန်ရေးပေါ့နော်အခုဒီဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဦးဆောင်တဲ့ဒီဆရာနာသိမ်းတဲ့အချိန်မှာဟိုပြုတ်ခတ်ဖြိုခွဲပုံတဲ့အစမတန်ပို့ပြီးတော့ဟိုပြင်းထန်တယ်ပို့ပြီးတော့ဟိုဟိုရက်ဆက်တယ်လို့ပြောလို့ရလားရှင်ဟိုကျမရဲ့သုံးသပ်မှုမှာတော့လေရက်ဆက်တဲ့ degree ရက်ဆက်မှုပုံစံกว่าတယ်ဒါပေမဲ့အနေအမြင်ကကြတော့ဟိုမှာတော့ကကြတော့ကာလတူအတွင်းမှာဝုန်းငနဲ့ချထလိုက်တာပေါ့နော်အခုຫນွေဦးတော်လိုင်းကြီးကကြတော့အခု6လကြာလာတဲ့အချိန်ထိမှာသူကနေ့စဉ်မပြတ်ဒါပေမဲ့လို့အချိန်တူအတွင်းမှာအစုလိုက်ပြုံလိုက်ဆိုတဲ့ဟာမျိုးတော့မဟုတ်ဆိုတော့ပုံစံတော့กว่าတယ်မှန်ခြင်းဒါပေမဲ့သူ့ရဲ့ရည်ရွယ်ချက်နဲ့เนาะဟိုဘယ်လိုခေါ်မလဲသူ့ရဲ့ရည်ရွယ်ချက်နဲ့သူ့ရဲ့အကြံဖတ်မှုချင်းကပ်ပုံမှာပုံတန်းနေခက်กว่าွားတဲ့ပုံမှာပုံတန်းနေกว่าတာတွေ့ရတယ်တချို့ကိစ္စတွေကຫນွေဦးတော်လိုင်းရေးမှာနှိပ်ဆက်တာတွေပါဒီမှာပို့ပြီးတော့မှဒီကာလတွေမှာတွေဟိုမှာလူမြင်ကွင်းမှာလုပ်တဲ့ဥစ္စာတွေကအရန်ကြမ်းတဲ့ဟာတွေတွေ့ရတယ်အဲ့ဒါကရှစ်လေးလုံးလုံးကပြစ်တယ်ဆိုလို့ရှိရင်လည်းတောက်လျှောက်ပြစ်တာပဲဟိုနောက်ပြီးတော့ကျမတို့ဒီဘာလဲဟိုဟာဘာခေါ်လဲအဲ့ဒါလဲဟိုဘက်နဲ့ထိုးတာတို့ဘာလို့အပါဝင်ပေါ့နော်ဆိုတော့ဟိုအချိန်တိုအတွင်းမှာလူအုပ်စုကြီးတွေကိုတခါတည်းလှုပ်ချလိုက်တဲ့ဟာမျိုးတွေပေါ့ဆိုတော့ဥမာဒီဟိုဟာမှာကြတော့ຫນွေဥတော်လိုင်းကြီးမှာကြတော့ဥမာထားလိုက်ပါတော့ကျမတို့ဒီစုလေဖျားမှာလူတွေအပုံလိုက်ကြီးစုတဲ့အချိန်မှာလာပြီးတော့မှသူတို့ဘက်ကနေပြီးတော့မှတကယ်တမ်းလာပြီးတော့မှဟိုပိတ်ပြီးတော့မှကြောင်ပိတ်ပြီးတော့မှပြစ်ချလိုက်လို့ရတယ်ပေါ့ကျမပြောချင်တာလေဒါပေမဲ့အဲ့လိုမျိုးမလုပ်ဘူး88တုန်းကကြတော့အဲ့လိုလုပ်ခဲ့တာလူအပုံလိုက်ကြီးရှိနေတဲ့ဥစ္စာကိုသူတို့ကတခါတည်းဟိုအရှိန်အနောက်ပိတ်ပြီးတော့မှပြစ်ချအခုဒီ2021မှာဒီလူငယ်တွေစပြီးတော့ပေါ့နော်ဆရာနာသိန်းတော်လက်မခံမဲ့အခုဟိုသူတို့နီးမျိုးစုံနဲ့ဆန့်ကျင်ဆန္ဒပြကြတယ်နီးမျိုးစုံနဲ့ဆန့်ကျင်နေကြတယ်ပေါ့နော်ဆိုတော့အဲ့ဒီဟာရဲ့အဓိကအခြေခံအကြောင်းရင်းကတော့ဒီတုံးသက်သူတွေကမြင်တာကတော့ဒီ2000ဒီ30နောက်ပိုင်းပေါ့เนาะမြန်မာနိုင်ငံမှာအပြောင်းလဲတွေဖြစ်တယ်။နောက်ဒေါ ም ဆန်းစုကြည်ဦးဆောင်တဲ့အရတားဆိုရတက်လာတဲ့အဲ့ဒီခါမှာဒီလွတ်လပ်မှုအခြေအနေပေါ့เนาะဒီအသွင်ကူးပြောင်းစအချိန်မှာမြန်မာနိုင်ငံရဲ့ဒီလွတ်လပ်ဟိုလွတ်လွတ်လပ်လပ်ဟိုစပြီးတော့ဖြစ်လာတဲ့အနေအထားကိုလူငယ်တွေကအခြေအနေကိုသိလိုက်ရတယ်။အဲ့ဒီမှာသူတို့အတွက်အခွင့်အလမ်းတွေပို့ပြီးရတယ်ဆိုတော့သူတို့သိခဲ့ရတဲ့အတွက်ပေါ့เนาะအခုလို့စစ်အာဏာသိမ်းတာကိုသူတို့လုံးဝလက်မခံဘူးဆိုတဲ့စိတ်ပိုင်းဖြတ်မှုတွေကပို့ပြီးခိုက်မာစေရပေါ့เนาะဒီမက်ခင်အုံမာတို့ဟိုစပြီးတော့ဒီဒ
ဒီတပါတီအာဏာရှင်စနစ်ပေါ့နော်အထူးသဖြင့်နောက်ဆက်အာဏာရှင်စနစ်ပေါ့လေဒီတပါတီအာဏာရှင်စနစ်ကိုစပြီးတော့ဆန့်ကျင်ပေလုတ်တဲ့အချိန်တုန်းကတကယ်တမ်းမြန်မာနိုင်ငံကအဲ့အချိန်တုန်းကကပ္ပိုင်းနဲ့အဆက်အသွယ်ဖြတ်ခံထားတဲ့ခါကျတော့ဒီခါတဲ့ဒီပါတီတပါတီအာဏာရှင်စနစ်ကိုဆန့်ကျင်ဖို့ဘာကြောင့်ဆုံးဖြတ်တာလဲရှင်ကျွန်မဟိုတယောက်တည်းအနေနဲ့ပြောမယ်ဆိုရင်ပေါ့နော်ဟိုကျွန်မဆိုလို့ရှိရင်လဲဟိုနိုင်ငံရေးအတိုင်းအဝိုင်းကလာတာမဟုတ်ဘူးလေနော်အအဲ့တော့ကိုရီးယားဟိုကိုပတ်ဝင်းချင်းမှာလူကြီးတွေကနိုင်ငံရေးဆွေးနွေးနေတာကိုနားထောင်နိုင်ခဲ့တဲ့အခွင့်အလမ်းမျိုးမရှိပါဘူး။ဒါပေမဲ့ကိုရဲ့ယုံကြည်ချက်အရောကပါလဲဆိုတော့ရှင်းရှင်းပြောလို့ရှိရင်ပြောမယ်ဆိုလို့ရှိရင်တော့ဟိုအယိုးရှင်းဆုံးပြောရမယ်ဆိုလို့ရှိရင်တော့မတရားလုပ်တာကိုကျွန်မမခံနိုင်ဘူး။ငငယ်လေးတွေကကြောင်းတက်တဲ့အချိန်ကလေးကကိုသူများမတရားလုပ်တာကိုလည်းကိုမခံဘူး။ကိုနားကလူမတရားလာလို့ရှိရင်လည်းကျွန်မငြိမ်ခံမနေတတ်ဘူး။ဝင်ပြီးတော့မှအဲ့မတရားလုခံရတဲ့သူဘက်ကနေဝင်ရက်ပြီးတော့မှအမြဲတမ်းအဲ့လိုမျိုးလုပ်နေရှိတယ်ပေါ့နော်ပြန်ပြီးတုံ့ပြန်နေရှိတယ်ပေါ့နောက်တစ်ခုကတော့ဟိုရေရှည်ဟိုပေါ့နော်ဒီဟာကိုပြောမယ်ဆိုလို့ရှိရင်ကျွန်မဒီ33နှစ်စလုံးဆိုရင်ကြောင်းတက်တဲ့အချိန်တွေရှိတယ်နော်ဒါပေမဲ့အဓိကကျွန်မဟိုဘယ်မြန်မာပြည်ဒီမိုကရေစီရေးနဲ့ပတ်သက်လို့ဘယ်တော့မှကျွန်မမရခဲ့ဘူးပေါ့နော်စတောက်ရှောက်လုပ်တယ်တိုင်းပြည်တကာဘလောက်ပဲပိတ်ထားခုနောက်ကနေဝင်းကနေဝင်းအာဏာရှင်ကကျွန်မတို့ရဲ့မျက်စိတွေနားတွေပါဇက်တွေကိုသူကပိတ်ထားတာအဲ့တော့အဲ့မျက်စိနာပါဇက်ပိတ်ထားတဲ့ဥစ္စာကိုဖွင့်ဖို့အတွက်စ조사ခဲ့တယ်အရင်မျိုးဆက်တွေရဲ့လက်ဆင့်ကမ်းမှုဒီကိုမျက်စိရှိမှာနေတတူကအနီးကပ်မြင်တွေ့ခွင့်မရတာတော့မှကိုရဲ့လွတ်လပ်ခြင်းအခြေခံလူသားရဲ့အခြေခံလွတ်လပ်ခွင့်ကိုရကျင်တဲ့သူတယောက်အနေနဲ့အဲ့ဒီလိုမျိုးမရအောင်မတရားပိတ်ခံထားတဲ့ကိစ္စကိုတွန်းလှန်မယ်ဆိုတော့ဟိုဘယ်လိုကောင်းလဲခက်တော်လာမယ်ဆိုတဲ့စိတ်အခံပေါ့အဲ့ဒီအခံကအရင်မျိုးဆက်တွေရဲ့လက်ဆင့်ကမ်းမှုတွေနဲ့ပေါင်းတဲ့အခါမှာကျမထင်တာဘယ်လိုခေါ်မလဲ action ပေါ့ကျမတို့ဒါကိုတွန်းလှန်မယ်ဆိုတဲ့ဥစ္စာကိုအတိနဲ့နေမဟုတ်တော့ဘူးအတွေးနဲ့နေမဟုတ်တော့ဘူးလက်တွေ့အကောင့်ထဲပေါ်တဲ့အစီအစဉ်ကိုတွန်းပို့တယ်လို့ကျမမြင်ဒီ market အုံမှာရဲ့အတွေ့အကြုံကိုကြည့်မယ်ဆိုလို့ရှိရင်ဒီရှစ်လေးလုံးလူထုလှုပ်ရှားမှုကြီးကိုလက်နက်နဲ့ပေါ့နော်ဒီစစ်တပ်ကနေပြီးတော့ပြင်းပြင်းထန်ထန်တက်ခတ်ဖြိုခွဲခဲ့ပြီးရဲ့နောက်ပိုင်းမှာဒီចောင်းသားတွေတော်တော်များများอ่ะပေါ့လေဒီမြန်မာနိုင်ငံတဝန်းကဒီငယ်ဆက်တွေကိုထွက်ပြီးတော့တောက်ခုပြီးတော့လက်နက်ကင်တော်လှန်ဖို့ပေါ့เนาะလုတ်ခဲ့ကြတယ်ဒီတဲမှာဟိုမက်ခင်ဦးမှာကိုယ်တိုင်လည်းဒီငယ်ဆက်ဘက်ကိုထွက်လာခဲ့တယ်ပေါ့เนาะစစ်အာဏာရှင်တွေကိုပြန်ပြီးတော့တော်လှန်ဖို့ဆိုတဲ့ဒီလက်နက်ကင်လှုပ်ရှားမှုဟာတကယ်တမ်းကျတော့ဟိုမြန်မာနိုင်ငံမှာမအောင်မြင်ခဲ့ဘူးလို့ပြောရမှာပေါ့เนาะအခုချိန်ဒီစစ်တပ်ကဆက်ပြီးတော့အုပ်ချုပ်နေတယ်ဆိုတော့လူငယ်တွေပေါ့เนาะလူငယ်ចောင်းသားတွေရဲ့ဒီလက်နက်ကင်တော်လှန်ရေးအတွက်အခုအဲ့ချိန်တုန်းကဆုံးဖြတ်ချက်ချပြီးတော့ထွက်လာတဲ့အချိန်နေနဲ့အခုဒီຫນွေဦးတော်လှန်ရေးမှာလည်းလားတူပဲကျမတို့တွေ့ရပါတယ်ဒီလူငယ်တွေကဒီနေဆက်တွေထွက်လာပြီးတော့အခုဆိုလို့ရှိရင်ပေါ့เนาะဒီသူတို့ကိုယ်တိုင်လက်နက်ကင်တိုက်ပွဲဝင်ဖို့ဆိုပြီးတော့စီရေးလေ့ကျင့်မှုတွေသူတို့ဒါတွေလုပ်နေကြတယ်ဆိုတော့ဒီလိုမျိုးလက်နက်နဲ့ပြန်ပြီးတော့ဟိုတိုက်ပွဲဝင်မဲ့အနေအထားတွေပေါ့เนาะကွာခြားချက်နဲ့ဒီတင်ကန်းစာတွေကဘာတွေလဲရှင်ဟိုပထမဆုံးကျွန်မပြောချင်တာတော့လေလက်နက်ကင်တော်လှန်ရေးဆိုတဲ့ဥစ္စာကိုအဲ့ဒီဒီ88ကာလမှာတော်ထဲမှာသွားပြီးလက်နက်ကင်တော့မယ်လို့ဆုံးဖြတ်လိုက်တဲ့ကိစ္စဆိုလို့ရှိရင်ကျမအတွက်ကတော့အရန်ယူရှင်းတယ်။ဘာကြောင့်ယူရှင်းလဲဆိုတော့တစ်ကကျမတို့ငင်းချမ်းစွာဆန္ဒပြတယ်နော်။ငင်းချမ်းစွာဆန္ဒပြမှုကိုခုနကအာနာပိုင်နယ်ဆိုတဲ့သူတွေကနေပြီးတော့မှလက်နက်နဲ့ပဲအကြမ်းဖက်ပြီးတော့မှလက်နက်နဲ့ပဲကျမတို့ကိုတတ်ဖြတ်တယ်။နော်အကြမ်းဖက်ပြီးတော့မှဖြေရှင်းတာတော့မဟုတ်ဘူး။သူကအကြမ်းဖက်ပြီးတော့မှတတ်ဖြတ်ပြီးတော့မှငြိမ်ဝှက်ပြီးပြားသွားအောင်လို့သူ့ရဲ့အာဏာစက်အောက်မှာလုံးဝမလှုပ်ရအောင်လို့ဆိုတော့အဥ္စာမျိုးကိုသူကစ조사ပြီးလောက်တာဖြစ်တာပေါ့အဲ့ဒီခါကျတော့ကျွန်မအတွက်ကအဖြေကအဲ့ဒီအချိန်မှာစဉ်းစားလိုက်တာကဘာလက်နဲ့မှလည်းတွေ့ဘူးတော့မဟုတ်ဘူးပေါ့နော်ဟိုအိမ်မှာရှိတယ်ဟလာဟိုမိဖို့ကြောင့်လည်းတာခုံငါခုံဒါနဲ့ခဲလန်ချွန်နဲ့ဒါအလွန်လို့ရှင်ဒါပေမဲ့အဲ့ဒီမတ်လ16ရက်နေ့မှာတည်းကကျွန်မအတွက်ကအများကြီးစဉ်းစားကြရအများကြီးမတ်လ16ရက်တရားနေနေကကျမရဲ့ဘဝကိုလုံးဝပြောင်းပေးလိုက်တယ်ကျမရဲ့အတွေးခေါ်တွေစဉ်းစားချက်တွေအကုန်လုံးနဲ့ကျမသွားခြင်းနဲ့ဘဝရှေ့လမ်းကိုရှင်းရှင်းလင်းလင်းဖြစ်အောင်ပြောင်းလဲပေးလိုက်တဲ့နေ့ပါပဲ။ဘာဆိုအဲ့နေ့တော့အဲ့နေ့တော့ဆိုလို့ရှိရင်အဖမ်းခံရဖို့နီးနီးလေးပဲ။နော်အဲ့လိုအဖမ်းခံဖို့နီးနီးလေးမှာကျမရဲ့ဟိုလွယ်ရည်ထဲမှာခဲလန်ချွန်တဲ့တားကိုပဲကျမကင်ထားတော့လား။ဘာဆိုကိုမျက်စိရှိမှမြင်နေရတာက
ย้ายเดเนาะเนี่ยอยู่พวกเนี่ยไปปิดตาเลยไม่กล้าเลยเนาะย้ายย้ายเดตุยถั่วตันอยู่เลยอกผิดกองมีเนาะโหโหดีจมารู้ดีโหลดิ้งก็อปยาดิเลยโหซ้วยแท้กองมีสอกุ๊บญัสิชิมาเนียนเนี่ยได้ตุยถั่วตันอยู่นี่ก็ตะคามาเลยไม่เห็นบูไอ้ที่คามาโกสีโตแต่ปี้ลาบีဆိုတဲ့คามาโกဘက်ကကိုကိုကိုခုခံကောက်ွယ်ဘူးတစ်ခုဘက်ကိုစဉ်းစားရတယ်အဲ့ဒီအချိန်မှာခုခံကောက်ွယ်နိုင်တာကလေဒီခဲတံချောနဲ့ဒါပဲရှိတယ်ကျမ။ဆိုတော့အဲ့ဒါကကျမရဲ့အတွေးတွေအကုန်လုံးပြောင်းပစ်လိုက်တာပါလေဆိုတော့ခုနကငင်းချမ်းဆိုတာနဲ့ကျမတို့ဖြည့်ရှင်းဖို့အာနော်ဒီ match လနောက်ပိုင်းမှာတောက်လျှောက်စ조사ကြတယ်ကျမတို့စီယုံလုံးဆုံမှုတွေအကုန်လုံးဒီနဲ့ငင်းချမ်းဆိုတာဖြည့်ရှင်းဖို့အကုန်လုံးပဲ။နော်ရှင်းလင်းလုံးဖြစ်လာအောင်လုပ်တဲ့အားနေပြီးတော့အမှဒီအတိုင်းပြည်ရဲ့အာနိုင်ငံရေးအပြောင်းလဲဖြစ်ဖို့အတွက်ကိုကျမတို့조사တာ။ဒါပေမဲ့တကယ်တမ်းကဟလာမတ်လအနေစပြီးတော့မှနောက်ဆုံး September 18နောက်ထပ်အာနာတိမ်မှုထပ်ဖြစ်တဲ့အချိန်အထိမှာပြောမယ်ဆိုလို့ရှိရင် तू ကနက်နက်နဲ့ပဲဖြေရှင်းတယ်ဆိုတော့ကျမတို့ကအဲ့မှာအာစဉ်းစားလိုက်တာကကျမဆိုလို့ရှိရင် okay ဒါဆိုလို့ရှိရင်တခြားနည်းလမ်းမရှိတော့ဘူးအဲ့ဒါအဓိကအဲ့ဒီစဉ်းစားချက်ပဲတခြားနည်းလမ်းအဲ့ဒီကာလအဲ့ဒီအချိန်မှာကျမရဲ့အတွေးမှာတခြားနည်းလမ်းမရှိဘူးအဲ့အတွက်ကြောင့်မလို့ကျမတို့ကိုဒီကျမတို့ဒီမိုကရေစီကိုရဖို့အတွက်နော်ဒီဆက်အာနာရှင်အမြင့်ဖြုတ်ဖို့အတွက်ကျမတို့ဒီလက်နက်ကင်တော်လာရမယ်ဆိုတဲ့စိတ်ပဲရှိတယ်အဲ့လိုဖြစ်သွားတယ်ဒါတော့အဲ့ဒါကခုနကတော်ရဲသွားဖို့အတွက်ကိုဆုံးဖြတ်ချက်ချတဲ့ချိန်ကအတွေ့ပေါ့ဒါပေမဲ့တော်ရဲရောက်တဲ့ခါကျတော့တကယ်တမ်းအာရှင်းရှင်းပြောလို့ရှိရင်အခုထက်အဲ့တုန်းကပို့ပြီးတော့မှတော်ပို့ဖြစ်တယ်ပေါ့နော်အဲ့လိုပဲပြောကြပါစို့အာတော်ပို့ဖြစ်တယ်နော်အာကျန်ခဲ့တဲ့33နှစ်ဆိုတော့လေနော်မှန်ကြည့်ကြည့်လို့ရပါတယ်ဆိုတော့အဲ့ဒီလိုမျိုးဆိုတော့ဘာပဲဖြစ်ဖြစ်တကယ်တမ်းဟိုတော်ရဲကိုရောက်သွားတဲ့ခါမှာကိုတခါမှကိုမတွေးထားမထင်ထားတာဟဲ့လားမသိတဲ့ဥစ္စာတွေအများကြီးပုံပြီးတည်လာရတယ်။အာမမြင်ဘူးတာတွေပုံမြင်လာရတယ်။မမြင်ဘူးတယ်ဆိုတော့ပါပြောချင်တာလဲဆိုတော့ကျမတို့ဒီလက်နက်ကင်တော်လိုင်းရေးတိုင်းရင်းသားလက်နက်ကင်တော်လိုင်းရေးအင်အားစုတွေသူတို့ရဲ့ဘဝတွေကျမတို့ပုံမြင်လာရတယ်။ကျမဆိုလို့ရှိရင်ကိုတိုင်းပြည်မှာရှိနေတဲ့တိုင်းရင်းသားလူမျိုးတွေဒီစစ်ဖက်ဒီစစ်တပ်အောက်မှာအာဟိုကြုံနေရတဲ့အာလူခွေချိုးဖောက်ခံနေရတဲ့အကြမ်းဖက်ခံနေရတဲ့ကိစ္စတွေဆိုတာကိုကျမတို့ကအာတခါမှမြင်ဘူးတာမဟုတ်ဘူးလေနော်သူတို့နေနေရတဲ့ဘဝတွေမှာသူတို့ရဲ့ဒန်းတူညီတူရဖို့အခွင့်အရေးပင်လုံဂရိကဝတ်ကိုဟလာရဖို့အတွက်ဒီတိုင်းပြည်မှာအတူတူဒန်းတူညီတူရှိတယ်ဆိုတဲ့အဥ္စာမျိုးကိုသူတို့အာအတိမတ်ပြုမခံရတာတခုလည်းမဟုတ်ဘဲနဲ့ဖိနှိပ်မှုလုပ်ထားတဲ့အဥ္စာကိုပြန်ပြီးတော့တော်လန်နေရတဲ့ဘဝတွေအဲ့ဒီမှကျမတို့သိရတာဆိုတော့အဲ့ဒါကလည်းကျမရဲ့ဘဝမှာအများကြီးအာဒီနောက်ပိုင်းဆက်သွားတဲ့เนาะဒီယုံကြည်ချက်နဲ့ဆက်ပြီးရှောက်တဲ့လမ်းတစ်လျှောက်လုံးကိုအာတင်ပေးလိုက်တဲ့သင်ခန်းစာတွေဖြစ်တော့အဲ့ဒီမှာကျမရဲ့အတွေ့အထိမှာဘာဖြစ်လဲဆိုတော့တစ်ကအာဒီလိုလက်နက်ကိုလက်နက်ကင်တာကိုအာ institution အစအုံတစ်ခုအနေနဲ့တည်တည်ချာချာချုပ်ကင်ထားတဲ့ဒီလိုစစ်အာဏာရှင်တို့မျိုးဖြုတ်ချဖို့ဆိုလို့ရှိရင်အာငိမ့်ချမ်းစွာဆန္ဒပြတဲ့ပြည်သူလူထုရဲ့ငိမ့်ချမ်းစွာဆန္ဒပြတဲ့လမ်းပေါ်မှာဆန္ဒပြတဲ့เนาะဟိုရုံးမတက်ဖဲနဲ့နေတာတခုတည်းနဲ့မပြီးဘူးလက်နက်ကင်ဒေါ်လာရေးဆိုတာဟာလိုအပ်ချက်ဖြစ်တယ်ဆိုတာကိုကျွန်မက conceptual ဘိုင်းရအဲ့မှာပို့ပြီးနားလည်လာတယ်တော်ရဲရောက်တဲ့အခါမှာဒါဟာလိုအပ်ချက်ဖြစ်တယ်ဒီလိုအာဏာရှင်ကိုဖြုတ်ချဖို့အတွက်လိုအပ်ချက်ဖြစ်တယ်တိုင်းရင်းသားတွေဒီသူတို့လည်းနိုင်ငံရေးအများကြီးစ조사ခဲ့တယ်မရတဲ့အခါမှာလက်နက်ကင်ကြရတဲ့အခြေအနေဖြစ်သွားတယ်အဲ့တော့ကျွန်မကအဲ့ဒီမှာနေခုနကအာငင်းချက်စွာဆန္ဒပြတဲ့အကြမ်းမဖက်ဆန္ဒပြပွဲအကြမ်းမဖက်လူလူလှောက်ရှားမှုဆိုတာရေခုနကလက်နက်ကင်ဒေါ်လာရေးဆိုတဲ့ဥစ္စာရေဟာခွဲလို့ရတဲ့ဟာမဟုတ်ဘူးဆိုတဲ့ဟာမျိုးပေါ့နော်ခွဲလို့ရတဲ့ဟာမဟုတ်ဘူးဆိုတာထက်ပြောချင်တာဒီကမ်နှစ်ခုဒီလိုမျိုးစ조사မှုနှစ်ခုဟာအပြန်အလှန်ကိုင်းကျွမ်းပြီးကျွမ်းကိုင်းပြီးဖြစ်တယ်ဆိုတဲ့ဥစ္စာဗျူဟာမြောက်ကိုဖြစ်တယ်ဆိုတာမျိုးပို့ပြီးတော့မှဟိုနားလေခွင့်ရလာတယ်ပေါ့နားလေခွင့်ရလာတယ်ပေါ့အဲ့ဒါတစ်ခုနောက်တစ်ချိန်ထဲမှာပဲခုနကတစ်ဖက်မှာကြတော့ကိုပြန်ပြီးပြင်းမြင်လာတာကကိုသွားကျင်တဲ့လမ်းကပဲလမ်းလဲပေါ့ဆိုတော့တော်ရဲရောက်လာတဲ့အခါမှာအများကြီးပို့ပြီးတော့မှကိုပြန်ပြီးတော့မှသုံးတက်နိုင်တာလေးပို့ပြီးရှိလာတယ်ပို့ပြီးဖြစ်လာတယ်ကိုရဲ့အာ physically ရောက်ကိုဒီလက်နက်ကင်ဒေါ်လာရေးဆိုတော့ကိုလုံနိုင်လားမလုံနိုင်လားအပါအဝင်ပေါ့နော်ပြီးတော့အာကျမတို့တိုင်းပြည်အတွက်အနာဂတ်မှာဒီလိုမျိုးအာလက်ဟိုအာနာရှင်ကလည်းလက်နက်ကင်ပြီးတော့ဖိနှိပ်ကိုဘက်ကလည်းလက်နက်နဲ့ပြန်ပြီးတော့မှတွန်းနိုင်ရင်းနဲ့အဲ့ဒီအဖြေကအဲ့တခုတည်းနဲ့ကျမတို့ကအဖြေထွက်မလားဆိုတဲ့အပေါ်မှာအဲ့ဒီအာတန်တရားပေါ့နော်အဲ့ဒီတန်တရားကိုကျမစဉ်းစားတဲ့အခါမှာလေကျမတို့တိုင်းပြည်မှာဟိုမျက်စိပိတ်နားပိတ်ပါးစပ်ပိတ်ခံနေရတဲ့အဥ္စာကိုကြော်နိုင်နေဆိုရင်အာနာရှင်ကိုကျမတို့ကပြန်ပြီးတော့မှခေါင်းမထောင်လာနိုင်အောင်နော်ကျမတို့လုံနိုင်မယ်ဆိုတဲ့ဟာမျိုးပို့ပြီးတော့မှတွေးလာမိတာရှင်ရှိတယ်အဲ့ဒါကဘာလဲဆိုတော့ပညာရေးကိစ္စပေါ့ဆိုတော့
အဲ့တော့အဲ့ဒီပညာရေးကိစ္စနဲ့ပတ်သက်လို့ပို့မြင်လာတဲ့အခါမှာကျွန်မပညာရေးကိုလုံနိုင်တဲ့ဟာနဲ့မလုံနိုင်တဲ့ဟာနဲ့ကြားထဲမှာခွဲကြတဲ့အခါမှာလက်နက်ကင်တော်လိုင်းရေးကကိုမလုံနိုင်ဘူး။တကယ်တမ်းပညာရေးအရာကိုစူးစမ်းမယ်ဆိုတဲ့ဥစ္စာမျိုးကိုကျွန်မရဲ့တကူရေးစဉ်းစားဆုံးဖြတ်ချက်တွေကလမ်းနေအဲ့လိုမျိုးပို့ပေါ်လာတာပေါ့။ဆိုတော့ပြောချင်တာအဓိကပါလဲဆိုတော့ကိုတူဦးရဲ့အရာကကျွန်မကလက်နက်ကင်တော်လိုင်းရေးကိုဆုံးခွာခဲ့တယ်ဆိုပေမဲ့လက်နက်ကင်တော်လိုင်းရေးသည်ဒီလိုမျိုးအင်မတန်ရက်ဆက်ကြမ်းကြုတ်တဲ့စစ်အာဏာရှင်ကိုဖျောက်ချဖို့အတွက်သူသည်အာနီးဖြူဟာအဲဖြူဟာအရာမဟာဖြူဟာအရာကောအာလိုအပ်ချက်ဖြစ်တယ်ဆိုတဲ့ဥစ္စာကိုပို့ပြီးသိလာတယ်။နောက်တစ်ခုကတိုင်းပြည်ပြင်မရောက်လာတော့ပို့သိလာတာကသူများနိုင်ငံတွေမှာလည်းဒီလိုမျိုးအာဏာရှင်ဖျောက်ချဖို့လုပ်တဲ့အခါမှာလူထုတစ်ခုလျှောက်ရှားမှုနဲ့လက်နက်ကင်တော်လှန်ရေးဆိုတဲ့တုံ့တွဲမှုတွေကိုတွေ့လာတဲ့အခါမှာဒါဟာအာပြောချင်တာကကိုယ်တော်မလုပ်ဘဲနေနေမယ်။ဒါပေမဲ့ဒါဟာအရေးကြီးတဲ့အာကဏ္ဍတစ်ခုဖြစ်တယ်ဆိုတဲ့ဟာမျိုးတော့အာကောင်းကောင်းရှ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 င်းလင်းလင်းမြင်လို့ရတယ်ရှင့်။ဒါကြောင့်မလို့အခုຫນွေဥတော်လှန်ရေးမှာအာလူငယ်တွေအထူးသဖြင့်လူငယ်တွေပေါ့နော်နောက်ဆုံးလက်နက်ကင်နဲ့အာလက်နက်ကင်မျိုးထိဆုံးဖြတ်လာကြတယ်ဆိုတာမျိုးကိုမြင်တဲ့အခါမှာဟိုတစ်ဖက်ကတော့ပုံမှန်လင်းပြောရင်တော့ဟိုကျမအနေနဲ့ကတော့အာဖြစ်နိုင်ရင်လက်နက်ကင်ရတဲ့အဆင့်အထိကိုတော့ဘယ်သူမှဘယ်မျိုးဆက်ကူမှထပ်ပြီးမရောက်စေချင်တော့ဘူးပေါ့နော်အဲ့ဒီလက်နက်ကင်မျိုးလက်နက်ကင်တိုက်ပွဲဝင်ရတော့မယ်ဆိုတဲ့အဆင့်ကိုသွားရတာမျိုးကိုကျမတို့မျိုးဆက်တွေရဲ့နောက်မှာဘယ်မျိုးဆက်ကူမှမရောက်စေချင်တော့ဘူးဒါပေမဲ့လို့စစ်အာဏာရှင်ကသူ့မျိုးဆက်ကိုဆက်ပြီးတော့မှဒီလိုပဲလက်နက်နဲ့အကြမ်းဖက်ပြီးတပ်ဆိုးရှေ့အောင်လုပ်နေတဲ့အပေါ်မှာဒါတွေကမဖြစ်မနေတုံ့ပြန်မှုတွေဖြစ်လာတယ်လို့ပဲကျွန်မအဲ့လိုမြင်တော့ဒီလူငယ်တွေရဲ့ဆုံးဖြတ်ချက်ကိုလည်းကျွန်မလေးလေးလေးစားတယ်အတိအမှတ်လည်းပြုတယ်အာတစ်ဖက်တည်းမှာတစ်ချိန်တည်းမှာဒီလက်နက်ကင်တော်လှန်ရေးတစ်ခုတည်းနဲ့မဖြစ်နိုင်ဘူးဆိုတာကိုလည်းအာ33နှစ်ဖြတ်သန်းမှုအတွေ့အကြုံရအာကိုလည်းအာဟိုဖြတ်သန်းဘူးတယ်ပေါ့နော်အဲ့တော့ဒါကြောင့်မလို့ကျမတို့ကဒီပြည်သူတွေရဲ့အကြမ်းမဖက်ငြိမ်းချမ်းစွာဆန္ဒပြတဲ့ငြိမ်းချမ်းစွာလှုပ်ရှားမှုဆိုတာရယ်ပြီးွားလို့ရှိရင်ခုနကလက်နက်ကင်တော်လှန်ရေးဆိုတာရယ်ပြီးွားလို့ရှိရင်ကျမတို့နိုင်ငံတကာကနေပြီးတော့မှတန်ခင်းတမန်ခင်းတန်တမန်ရေးရနေပြီးတော့မှအာဟိုဒီစစ်အာဏာရှင်ကိုဖိအားပေးတဲ့တိုက်ပွဲတွေရယ်ပြီးွားလို့ရှိရင်ခုနကနိုင်ငံရေးအရာဥဆောင်တဲ့တိုက်ပွဲတွေပေါ့အခုကျမတို့ဒီ NUG တို့ NUCC တို့ရှိလာတဲ့ဟာမျိုးပေါ့နော်ဒီလိုမျိုးတိုင်းရင်းသား EAO တွေနဲ့ခုနကဒီဟိုနိုင်ငံရေးပါတီအာဏာရနိုင်ငံရေးပါတီ NLD လိုမျိုးနဲ့လက်တွဲမှုတွေချိတ်ဆက်မှုတွေအခုလိုကာလဖြစ်လာတဲ့ဥစ္စာတွေဟာဒါဟာကျမတို့ဒီနိုင်ငံရေး front မှာပေါ့နော်နိုင်ငံရေးအရာတိုက်ပွဲတရံကိုခေါ်နိုင်ဖို့အတွက်မှာလည်းကျမတို့88ထွက်ထွက်လာခြင်းတော့ဆိုရင်ဒါမျိုးမရှိသေးဘူးလေနော်ဆိုတော့ဒါကလည်းကျမမြင်တာအာတာချက်ဖြစ်တယ်ဒါကြောင့်မလို့ຫນွေဥတော်လန်ရေးကကျမတို့88နဲ့စလို့ရှိရင်အားတာချက်တွေအများကြီးရှိတယ်လို့ကျွန်မမြင်တယ်။ဟိုမက်ခင်ဟိုမှာကိုယ်တိုင်ပေါ့နော်အခုလိုဒီဆရာနာရှင်စနစ်ကိုစန့်ကျင်လာခဲ့တဲ့ဒီအတွေ့အကြုံဟိုဒီနှစ်ပေါင်းပေါ့နော်အခုဆိုရင်33နှစ်ရှိလာပြီ။တခါတစ်ဖက်မှာလည်းဒီလိုပဲပေါ့နော်ဒီမြန်မာစစ်တပ်ဒီအုပ်ချုပ်ခဲ့တာပေါ့နော်စပြီးတော့မြန်မာနိုင်ငံမှာဆရာနာသိမ်းခဲ့တဲ့ဟို1958ကစပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းဒီတိုင်းရင်းသားတွေအဲတိုင်းရင်းသားတွေအနေနဲ့ကလည်းသူတို့ရဲ့ဒီ federal ပြည်ထောင်စုပေါ့နော်သူတို့ရဲ့ဒီနယ်မြေမှာသူတို့ရဲ့အုပ်ချုပ်ပိုင်ခွင့်ရဖို့ဆိုပြီးတော့တိုင်းသားတွေဘက်ကလည်းတိုက်ပွဲဝင်လာတာဆိုလို့ရှိရင်လည်းအခုပြည်ရင်းစစ်ဆိုလို့ရှိရင်ပေါ့နော်မြန်မာနိုင်ငံမှာကမ္ဘာမှာဆိုရင်မြန်မာအကြဆုံးတော်ဖြစ်လာတာပေါ့လေနှစ်ပေါင်း60ကျော်လာပြီတစ်ဖက်မှာလည်းစစ်တပ်ကအာဏာကိုစုပ်ကိုင်ထားဆဲပဲဆိုတော့ဟိုတကယ်ပဲအခုလိုအခုကြည့်လိုက်ရင်တော့အခြေအနေတွေကပို့ပြီးတော့ဟို68ကတက်စားလို့ရှိရင်အားသာချက်တွေရှိလာပြီမယ်လေအခုစစ်တပ်ကလက်ရှိမှာအာဏာကိုဆက်ပြီးတော့စုပ်ကိုင်ထားတဲ့အခြေအနေအကြောင်းပေါ့နော်ဟိုအကျိုးသက်ရောက်မှုတွေပေါ့နော်လူထုဘက်ကောနောက်မခင်အုံမှာကိုယ်တိုင်ကောဒီစိတ်ပိုင်းဆိုင်ရာအရာရောဒီအကျိုးဆက်တွေရဲ့သက်ရောက်မှုတွေကဘာတွေဖြစ်လဲရှင်ပထမဆုံးကျွန်မပြောချင်တာလေဒီလက်ရှိစစ်ကောင်စီဟာတိုင်းပြည်ကိုအုပ်ချုပ်ထားနိုင်တယ်လို့ကျွန်မအဲ့လိုမျိုးလုံးဝမသုံးသပ်ပါဘူး။ဘာလို့လဲဆိုတော့သူတို့ဒီစူးစမ်းနေရတော့မှဖြစ်တယ်။ပွင့်လင်းပြောလို့ရှိရင်အခုကာလကဟိုတိုက်ပွဲတရံအရာပြောကြည့်ဆိုလို့ရှိရင်သူလည်းမနိုင်သေးဘူးကိုလည်းမနိုင်သေးဘူးပေါ့။အဲ့လိုပဲကျွန်မသုံးသပ်ချင်ပါတယ်။သူတို့သူ့ဘက်ကလည်းအကြမ်းဖက်မှုကိုပဲဆက်ပြီးသုံးရင်းနဲ့သူလည်းအသေးလေးစူးစမ်းနေရတဲ့ကာလ။ဒါကလည်းသူဒီလိုအသေးလေး6လကြာအောင်သူလုံးဝဟိုလက်မလဲရအောင်ဟိုဟလာဘက်ပေါင်းစုံကနေပြီးတော့မှသူ့ကိုစိတ်မျက်နှာဖွင့်ပြီးတော့မှလုပ်နေတဲ့ဥစ္စာတွေအကုန်လုံးကိုသူစူးစမ်းနေရတယ်ဆိုတာရှင်းရှင်းပြောရင်သူ့ရဲ့တသက်တာမှာလည်းကျမထင်တယ်ဒီလောက်ကြီးတဲ့စိန်ခေါ်မှုမျိုးကိုသူလည်းအရင်တော့မကြုံခဲ့ရဘူးဆိုတဲ့ဟာမျိုးကျမတော့အဲ့လိုမြင်တယ်ဆိုတော့အဲ့ဒီအပေါ်မှာသူလည်းအကြီးအကျယ်သူ့ဘက်ကရုန်းကန်နေရတဲ့ကာလဖြစ်တယ်ဆိုတော့ကိုယ့်ဘက်ကလည်းရုန်းကန်နေရတဲ့ကာလလိုပဲကျမအဲ့လိုမျိုးပဲသုံးသပ်ချင်ပါတယ်ဒါပေမဲ့လို့သူမရုန်းကန်ကတော့ပဲနဲ့တက်တောင့်တက်တာဖြစ်ဖြစ်နဲ့ဗိုလ်ချုပ်နေဝင်အာဏာရှင်တုန်းကလိုမျိုး26နှစ်စိန်ပြေစိန်ပြေနှစ်ပြေစိတ်အေးလက်ရေးနဲ့
အုပ်ချုပ်သွားနိုင်တဲ့အခြေအနေမျိုးပြန်မရောက်တော့ဘူးအရေးကြီးတယ်ပေါ့နော်ကျွန်မမြင်တာ။ဘာလို့ဆို88နောက်ပိုင်းမှာဗိုလ်ချုပ်တန်းရွှေရဲ့လက်အောက်မှာပြပြဝိဒါဖိနှိပ်တယ်လို့ပြောနေတာဟုတ်တော့လဲသူဒီနိုင်ငံရေးအရာသူ့ဘက်ကနေပြီးတော့မှအမြဲတမ်းသူ့ပြိုင်ဘက်ပေါ်သွားပြီပေါ့နော်88နောက်ပိုင်းမှာကျတော့သူ့နိုင်ငံရေးအရာပြိုင်ဘက်တွေပေါ်သွားပြီเนาะအဲ့ဒါက NLD ရှိမယ်ဒေါ်အောင်ဆန်းစုကြည်ရှိမယ် SNLD ရှိမယ်ဥက္ကဋ္ဌဦးရှိမယ်အစသဖြင့်နိုင်ငံရေးအရာပြိုင်ဘက်တွေပေါ်သွားပြီဆိုတော့ तू ကရှင်းရှင်းပြောရရင်စစ်တပ်အနေနဲ့ကသူဒီတိုင်းပြည်အာဏာကိုစစ်တပ်အနေနဲ့တော့ तू ကတသက်လုံးထားလို့မရအောင်လေတသက်လုံးထိန်းလို့မရအောင်လေเนาะအဲ့တော့ तू ကဟိုအရက်သားပုံစံပြောင်းဖို့တော့ तू ကအမြဲတမ်းကြိုးစားရတာပဲအခုဒီမင်းအောင်လိုင်းဒီအိမ်ဆောင်အစိုးရလုပ်တဲ့ဇာတ်လမ်းလိုမျိုးပေါ့ဆိုတော့ဒါတွေကကျမတို့အဆမ်းမဟုတ်တော့ဘူးမြန်မာနိုင်ငံရဲ့တမိုင်းပါလေနော်နိုင်ငံရေးတမိုင်းပါဆိုတော့ तू ကအမြဲတမ်း तू ကအရေးကွန်ပြောင်းဖို့လုပ်ရတာပဲအဲ့တော့အရေးကွန်ပြောင်းဖို့လုပ်တဲ့အခါမှာဗိုလ်ချုပ်နေဝင်ကာလတုန်းကတော့ तू ကပြိုင်ဘက်ကို तू ကလုံးဝမရှိဘဲနဲ့ तू ကလုံနိုင်ခဲ့တဲ့ဟာမျိုးဆိုတော့သူ့အတွက်က26နှစ်ကဟိုဖြစ်ခဲ့တယ်ပေါ့26နှစ်ခံခဲ့တယ်ပေါ့ဒါပေမဲ့တသက်ရွှေလက်ထက်ရောက်လာတဲ့အခါကျတော့အချိန်ကကြာသွားတာပဲလीနော်ဒါပေမဲ့အဲ့မှာကျမတို့ဒီကျမကဒီတွင်ဦးတော်လိုင်းရေးမှာအရန်ကြိုက်တဲ့slogan တစ်ခုပေါ့နော်အရန်ကိုနဲ့လည်းအရန်ယုံကြည်ပြီးတော့မှသူပြည်သူတွေရဲ့ယုံကြည်ချက်ပေါ်မှာကိုအရန်သဘောကျတဲ့ဟာပါလဲဆိုတော့ဘယ်တော့မှအုပ်ချုပ်ခွင့်မရစေရဆိုတဲ့စကားလုံးเนาะဒီ slogan ဟာအင်မတန်မှနိုင်ငံရေးပါဝါအင်မတန်ကြီးမားတဲ့slogan ဖြစ်ပါတယ်ဘယ်တော့မှအုပ်ချုပ်ခွင့်မရစေရဆိုတော့အထိပ္ပယ်ကပါလဲဆိုတော့ဗိုလ်ချုပ်နေဝင်ခေတုန်းကလည်းအ ਨੇ ဆုံးတော့သူဒီတိုင်းရင်းသားဒေသတွေမှာသူဒီအပြည့်အဝအုပ်ချုပ်ခွင့်မရနိုင်ခဲ့ဘူးဗိုလ်ချုပ်တန်းရွှေလက်ထက်လက်ထုံနေလကောက်မယ်အဲ့ကြားထဲမှာမှနိုင်ငံရေးရခုနကကျမတို့ဒီဟိုသူတို့စစ်အုပ်စုကိုစစ်အုပ်စုနဲ့တွားပြီးတော့မှစစ်အာဏာရှင်နဲ့အစုအဖွဲ့တွားတူနေသောဗမာလူမျိုးစုအများစုပေါ့နော်လူများစုဖြစ်တဲ့ဗမာလူမျိုးစုသည်သူ့ကို88နောက်ပိုင်းမှာတော်လှန်မှုကပိုကြီးလာတာအခုအချိန်မှာဆိုရင်နောက်ပြန်လှည့်စရာကိုမရှိတော့အောင်ပဲခုနကဒီဗမာလူမျိုးအများစုကို၌ကလက်နက်ကင်တော်လှန်တဲ့အဆင့်ကိုဖြစ်သွားတာအခုကဆိုတော့ဒီကိစ္စမှာသူသည်တော်ဝင်တန်ယုံနဲ့တော့သူဟာပြန်ပြီးတော့မှလုံးဝဟိုလုံးဝကျမမြင်တာတော့စစ်ကောင်စီဒီเนาะသူကသူအိမ်ဆောင်အစိုးရခေါ်ခေါ်နောက်နာမည်တခုပဲပြောင်းပြောင်းเนาะနောက်နှစ်နှစ်မှာရွေးကောက်ပွဲလုပ်မယ်ဆိုပြီးတော့မှအရင်60ခုနှစ်တုန်းကလိုမျိုးပဲဟလာဟိုပြန်ပြီးစူးစမ်းတေးကြတာကသူကမထိန်နိုင်တော့ဘူးအဲ့ဒါအဓိကကျမတို့ကအဲ့ဒါကိုတေးချမြင်ဖို့လုပ်မယ်လို့ကျမအဲ့လိုမျိုးကျမအဲ့လိုသုံးသပ်ချင်တယ်သူမထိန်နိုင်တော့ဘူးအဲ့တော့မထိန်နိုင်တော့ဒါဆိုရင်သူဘာလုပ်မလဲเนาะခုနမှရင်မေးတယ်လို့မျိုးပဲဒါဆိုရင်တွေးဆုံဆွေးနွေးတဲ့အိစမျိုးတွေရှိလာမှလားဖြစ်လာမှလားကျမမြင်တာအဲ့ဒီကိစ္စတွေကိုကျမကတော့အခုလောလောဆယ်နိုင်ငံရေးအရဥဆောင်နေတဲ့နိုင်ငံရေးဥဆောင်အင်အားစုတွေရဲ့လက်ထဲမှာပဲဒီဆွေးနွေးချက်ကိုလောလောဆယ်ထားထားချင်ပါတယ်ကျမတယောက်တည်းတုံ့သက်ချက်တွေမြင်လာရတော့ရှိတာပေါ့နော်အခုဆိုရင်ဒါမက်ခေအုံးမှာဆိုရင်ဒါလွန်ခဲ့တဲ့နှစ်ပေါင်း33နှစ်ကျော်ကာလတုန်းကဆိုရင်ကိုကတက်တူចောင်းသူဟိုနုနုနဲ့နဲ့အချိန်ကာလကိုရှေ့မှာဒီလိုမျိုးမတရားအကြမ်းဖက်ဖိနှိပ်မှုတွေကိုတွေ့ပြီးတော့မှပေါ့နော်ကိုဘဝတစ်ခုလုံးကိုပြောင်းလဲသွားခဲ့စေခဲ့တယ်ပေါ့နော်ဒီလိုဆုံးဖြတ်ချက်ပြီးမတရားမှုကိုလက်မခံဘူးဆိုတဲ့စိတ်ဓာတ်နဲ့တခါအဲ့လိုမျိုးဒီဖိနှိပ်မှုကြောင့်အသက်ဆုံးခဲ့ရတဲ့သူတွေနောက်ပြီးတော့တိုင်းသားဒေသတွေမှာဆိုလွန်ခဲ့တဲ့နှစ်ပေါင်းဟို60လောက်တည်းကနော်မြန်မာစစ်တပ်ကနှိပ်စက်နှိမ့်ပတ်နေတဲ့အနေအထားရှိတယ်။နောက်ပြီးတော့အခုဆိုရင်နောက်ဆုံးဒီ Rohingya တွေကိစ္စမှာဆိုရင်လည်းလူမျိုးတုံးတပ်ဖြတ်မှုထီတောင်ပေါ့နော်ဆွဆွဲချက်နဲ့ ICJ ကုလသမဂ္ဂတရားရုံးမှာရင်ဆိုင်နေရတယ်။တခါအခုမြန်မာစစ်တပ်ကဒီခုဒီတစ်ခေါက်ဆရာနာတိမ့်တဲ့ခါမှာလည်းဒီဆန္ဒပြသူတွေကိုလည်းတော်တော်လေးပြင်းပြင်းထန်ထန်ပစ်ခတ်နှိမ်နင်းတာတွေရှိခဲ့တယ်။ဆိုတော့လူတို့အတွက်ဒီမြန်မာပြည်သူတွေအတွက်ဒီလောက်ခံစားခဲ့ရတဲ့တရားမျှတမှုရရှိရေးကဘလောက်ထိအရေးကြီးပြီးတော့ဟိုဒီအတွက်ကတကယ်တမ်းလှုပ်ဆောင်နိုင်မယ်လို့ရောမျှော်လင့်ချက်ရှိလားရှင်ဟုတ်ကဲ့တရားမျှတမှုပေါ်ဆောင်ရေးကတော့အရန်ကိုအရေးကြီးတယ်လို့ကျွန်မတို့ပြောချင်ပါတယ်ဘာလို့လဲဆိုတော့ဒီမြန်မာစစ်တပ်ကသူတို့ဒီအပြစ်ပေးအရေးယူခံရခြင်းကနေကင်းလို့ပြီးတော့မှဒီဥပဒေအပေါ်ကနေပြီးတော့မှနေခဲ့တာကဟိုမျိုးဆက်နဲ့ချီပြီးတိတ်ကြသွားပြီကျမတို့ကဒီကိစ္စကိုရှင်းရှင်းပြောရရင်တရားဥပဒေစိုးမိုးရေးဆိုတာကကျမတို့နိုင်ငံတော်နိုင်ငံတည်ငြိမ်မှုအတွက်မရှိမနေမဖြစ်မနေရှိရမယ့်ကိစ္စဖြစ်တာ哦အဲ့တော့တရားဥပဒေစိုးမိုးမယ်တရားဥပဒေစိုးမိုးရေးကိုလုပ်မယ်ဆိုရင်
လက်နက်ကင်ထားတဲ့တိုင်းပြည်ရဲ့လက်နက်ကင်ထားတဲ့အကြီးဆုံးသောinstitution တစ်ခုကအဲ့ဒီတရားဥပဒေစိုးမိုးမှုအောက်မှာ तू မပါဘူး तू မနေဘူး तू မရှိဘူးဆိုလို့ရှိရင်ကျမထင်တယ်ကျမတို့နိုင်ငံကဘလို့မှရှစ်တက်လို့မရဘူးဘလို့မှငြိမ်းချမ်းရေးကိုခေါ်ဆောင်လို့မရဘူးဖွံ့ဖြိုးရေးကိုကျမတို့မလုပ်နိုင်ဘူးအဲ့အတွက်ကြောင့်မလို့အမ NUG ဆိုလို့ရှိရင်ဒီချိုးဖောက်မှုနဲ့ပတ်သက်လို့ရှိရင်သူတို့ဒီ ICJ မှာတည်တည်ချာချာပူးပေါင်းဆောင်ရွက်မှုလုပ်တယ်ဆိုလို့ရှိရင်ဒါဟာကျမတို့ရှင်းရှင်းပြောရင်ဟို NUG ကနိုင်ငံတကာဥပဒေတွေကိုလိုက်နာတယ်ဆိုတဲ့ဟုတ်စာကိုရှင်းရှင်းလင်းလင်းပြရရောက်သွားတယ်အခုလည်း NUG ကICJ နဲ့ပူးပေါင်းဆောင်ရွက်မယ်ဆိုတာမျိုးသူတို့ဘက်ကသတင်းကြေညာထုတ်ပြန်ထားတာတွေလည်းရှိပါတယ်ဒါကျမတို့အင်မတန်မှကြိုဆိုတဲ့ကိစ္စဖြစ်တယ်ဒီလိုမျိုးຫນွေဥဒေါ်လာရေးမှလည်းမကဘူးအရင်တည်းကလုပ်ခဲ့တဲ့ဟာတွေအပါအဝင်ပေါ့နော်ခုနရန်ဂျာဂျန်နိုဆိုက်အပါအဝင်ဆိုတော့အဲ့လိုမျိုးသာ NUG ဘက်ကနေပြီးတော့မှလမ်းဖွင့်ပေးလိုက်ပြီးဆိုတာနဲ့တင်ကျမတို့ခုနကဒီလောလောဆယ်နော်မင်းအောင်လိုင်းဦးဆောင်ပြီးတော့မှကျိုးလွန်နေကြတဲ့သူတွေဒီမဖြစ်မနေတရားဥပဒေကိုရင်ဆိုင်ဖို့အတွက်ကိုလာကြောက်ပွင့်သွားပြီမက်ကေအိုမာကိုကျေးဇူးများကြီးတင်ပါတယ်အခုလိုအချိန်ပေးပြီးတော့ video မြန်မာပိုင်းကိုဖြေချပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါမိုင်ချင်းကိုလည်းကျွန်မကျေးဇူးများကြီးတင်ပါတယ်လို့